hari kedua. Ini terlalu iba le. Jadi ini ramai dah ima. Nasi awal ni dah terlalu awam. Mula tamat terlalu awam. Tidak iba. Jadi ramai pihak dia lupa macam apa. Di mana terlalu awam. Di ni yang lebih awal. Yang lama macam apa? Sabu lah macam apa? Ya. Jadi ni nuri dia iba. Ibu tua ni mana? Nuri dia. Nuri dia. So, di ni ada tu iba. Di ni yang sabu dah cakap iba macam. เนี่ยจะเอาเส้นอะไรอันนี้วิวเส้นอะไรที่ตรงมาเดี๋ยวเราเอาว่าชิฟฟ์เนาะสรุปต่อเลยว่ามั้ยทีนี้เรา โอ้ปฐมเอาซ้อซะอีแหละอัปปะเปียอะแล้วราเมนซ้อจ้ะราเมนเนี่ยจนเราเทนเทนเลยเปียตะล่ะจนเราอกูเปย์แมสเซสเซนเนี่ยเซมไปรู้ตาจนเราถัดอ่ะปอเปย์แน่ดูวะเนาะเปียวอ่ะแต่แม้โหซ้อนเน้อซะโหลชินตลอดซ้อแม้ตะบงมาชินเออปกมันจนเราตรวจจิอ่ะปอเนาะซ้อนเน้อซะโหลชินอลุเลยไม่แน่ปู่มะเมเตียกูเนี่ยจอมมาเนี่ยถ้ามาเมเนี่ยย่านี่มั้ยเปียทําไมเนี่ยจนเราแม้ท่าไอ้แท้ปู่มะเนี่ยย่าจ้ะปอเอาเลยชินซออกู มันไงซะเนาะทีนี้เนี่ยเราซ้อมมั้ยแต่แม้ไม่ได้เพียงตัวรู้เลยนะทุกคนอ่ะจนเราไม่ได้เพียงสเกดยูแท้หาเราตัวรู้สเกดยูชี้ได้ตัวอ่ะจนเราเนี่ยมันยีทาเอาไอ้มันยีทาจนเราแล้วตั้วมาตั้วอยากเอาเทมพี่แล้วไอ้เซเว่นนี่เนี่ยแหละบอสก็ลาพี่แล้วโหลาเปล่าวะเนาะจนเราโหมันไม่เส้นไปตัวยามล่ะไอ้สออ่ะเนี่ยจนเราแล้วไม่ทุบออกอู้สออยู่เปียมันไม่เพียงอย่างทีตะละลงเนี่ย16เนี่ยตัวปีแฮฟปีเปียที16เนี่ยที่อยู่ตะคาปีอ่
ျွန်တော်ဟိုလူကျင်တိုင်းလက်လျှောက်ဝယ်ထားတော့ဆင်းရမှာပေါ့အဲ့နောက်ပြန်ကျွန်တော်တနားရီကနေ10နာရီထပ်လောက်အောင်မယ်ဆိုတော့အခုကျွန်တော်ပြန်လာတော့မှပဲကျွန်တော် Uber နဲ့ပြန်လာ Uber နဲ့ပြန်လာဘာလို့လဲဆိုဒီအခုက7နာရီခွဲနေပြီ7နာရီခွဲဆို train เนี่ยအဲ့ဖြည်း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 လေးသွားတာဗျာတပူတိုင်းတပူတာဖြည်းဖြည်းလေးသွားတာသူကညပိုင်းဆိုလို့ရှိရင်အဲ့တော့အင်ပြန်မို့ဆိုအနည်းဆုံး7နာရီလောက်ကြာတယ်ဆိုတော့အဲ့ဒါယူမခံစားနိုင်ပြီနောက်တစ်ခုကကျွန်တော်လမ်းလျှောက်ချင်တော့လို့အိတ်နာမှာဆိုတော့အဲ့ဆိုင်ကနေတန်းခါလာဒါပေမဲ့ကျွန်တော် Uber ဘို့အတွက်ကြည့်လိုက်တာဗျာအဲ့ဒီ9ရင်3ချက်ပို့ပေးရမယ်ကျွန်တော်လမ်းထက်ကပူလာအောင်မဆင်းရင်3ချက်ရော့အဲ့3ချက်ဖို့လမ်းလျှောက်လိုက်မယ်ဆိုရင်လမ်းဆင်းလျှောက်လိုက်တယ်အခုဒီနေ့အစားအဝါကျွန်တော်ထင်တာပေါ့နော်ဒီနေ့နောက်ဆုံးမဲ့တော့မဲဆိုပြီးဆိုင်မှာကျွန်တော် employee discount ရတယ်ဗျာ 50% off တက်ဝက်ရတယ်အဲ့ဒါငငယ်ဥပစာချင်းနဲ့ပါညာဆိုပြီးထမင်းကြော်လေးရောဘာလေးရောအကုန်ဝယ်ချလာဈေးကြီးပေးပြီးတော့ကျွန်တော်ဝယ်တုတ်တဲ့ဟွာဘူးတော့40ကျော်ဘူးဝယ်ရကျွန်တော်နည်းနည်းပဲပြီးရတယ်20 20လားပဲ19လား20လားလောက်ပဲပြီးရဆိုတော့ဒါပေမဲ့မနေ့ကလည်းလောက်အောင်မဆိုဒီနေ့ကနောက်ဆုံးမဟုတ်တော့ဘူးเนาะဘာဖြစ်လဲကျွန်တော်ရဲ့ ramen ဆိုင်မှာလောက်တုတ်ဖူးတဲ့ပုံစံဟိုအဆိုင်ရှင်တရုတ်တွေပဲဗောနော်ဆိုတော့ experience တစ်ခုကတော့ပြီးတော့မယ်ဗောနော်ဆိုတော့ chapter တစ်ခုပြီးသွားပြီဗော server ပထမဆုံးလောက်ဖူးတယ်မိုက်တယ်အခုအဲ့ထပ်ပို့ပြီးတော့မိုက်တယ်အဲ့ဒီပို့ပြီးအဲ့ထပ်ပို့ပြီးတော့ improve ဖြစ်တဲ့နေရာကိုသွားတော့မှာပေါ့နော်ဆိုတော့ဒါပဲကျွန်တော်ဒီနေ့ကတော့ဒီနေ့ကတော့ဒါတော့ပဲပြောနိုင်တယ်ဗျာကျွန်တော်ပင်မန်းနေအခုကျွန်တော်အိမ်ကိုလမ်းလျှောက်နေတာပေါ့နော်နောက်ထပ်နှစ်ဘလောက်ဆိုရပါပြီကျွန်တော်ပင်မန်းနေလို့ဆိုတော့မနေ့ကညကျွန်တော်ပြန်ပြေးမယ်ကျွန်တော်နေ့တိုင်းကြိုးစားပြီးပြန်တင်နေပါတယ်ဆိုတော့ဖုန်းနိုင်မှာတစ်နှစ်တာကြာသွားတယ်ကျွန်တော်ရုံးကန်နေတုံးပဲဒီမှာဒီကမှရုံးကန်နေအောင်ပဲเนาะဆိုတော့ဒါပဲခင်ဗျကျွန်တော်နောက်နေ့ကြမြန်ဒီပါမင်းတတရှင်းငငယ်လာမသိဟုတ်တယ်ငငယ်ငငယ်တိတယ်ဟောအိမ်ကနေပြီး5 mile နဲ့ထိုင်ကြည့်ငငယ်ရဟဲ့ဟုတ်တယ်တတဆက်လာတယ်ပြောပါဦးဟုတ်တယ်ပါတယ်ပါတယ်နော်အဆန်းနိုင်လမ်းလျှောက်နေတဲ့ကောင်းရင်ကျဲလန့်ဝါအပြက်ပြန်တဲ့ psychology တော့ကြောက်ဖို့ကောင်းလည်းမရှိဘူး psychology class ကြီးကိုကောင်းတယ်ငငယ် okay တက်နောက်ကြတွေ့